Oke, siap aku menoh mengelawak ya. Abeng lawas. Oke, Ha abeng ha lawas ya. ha ha ha. Ero, cuman lu ku wali di pike le ogas lan nasan ni yaga di sekolah si desa shilin bue taku ma wali. Ero bojo so min tong ga yora la shi de. Di NC sajo di tante nangan lu pike takai bu yasa i ngoru sajo boli. Ero u sabi yu kong ne po me di nenya yu ke sa di sa tu su ni me so biyo biyo ke la biyo shi ba le. ဒီ SCA ပေါ်မှာတိုင်းသားတကိုင်အဖွဲ့ကြီးဂျားထဲမှာသဘောထားတွေပွက်လဲနေကြတဲ့အခြေအနေအဲ့ဒါတွေကဘာတွေကြောင့်များလဲအဲ့ဒါတွေကိစ္စလေးအရေးဆုံးဆွေးနွေးပါလားဆရာဟုတ်ကဲ့ကျွန်တော်တို့ကတော့ဒီ NCA နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒီ NCA စာချုပ်ကချုပ်ဆိုထားတဲ့ပုံစံပေါ့လေချုပ်ဆိုထားတဲ့ပုံစံကဘာလဲဆိုတော့ကျွန်တော်တို့ဒီပြည်တော်စုသမ္မတမြန်မာနိုင်ငံတော်အစိုးရနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းများအကြာချုပ်ဆိုသောစာချုပ်ဆိုပြီးအဲ့လိုစာချုပ်ရဲ့ခေါင်းစဉ်အဲ့လိုပါပါတယ်အဲပြည်တော်စုသမ္မတမြန်မာနိုင်ငံတော်အစိုးရလို့ပြောတဲ့နေရာမှာလည်းကျွန်တော်တို့ထပ်ပြီးတော့မှကွန်းစားကွန်းပေးနဲ့ထည့်ပြီးပြောတာအစိုးရလွှတ်တော်တတ်မတော်လို့ပြောတာဖြစ်ပါဆိုတော့ကျွန်တော်တို့ကဒီစာချုပ်ကချုပ်ဆိုကြတဲ့အချိန်မှာကျွန်တော်တို့ကဒန်းတူရီတူချုပ်ဆိုကြတာဖြစ်ပါတယ်။ဒီစာချုပ်ကိုချုပ်ဆိုတဲ့အခါမှာဒီတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေအားလုံးရဲ့ကိုယ်စားတဖွဲ့ဖွဲ့အနေနဲ့လက်မှတ်ထိုးတာမဟုတ်မိမိတို့တဖွဲ့ချင်းရဲ့ဆုံးဖြတ်ချက်နဲ့ကျွန်တော်တဖွဲ့ချင်းမိမိတို့ရဲ့တောင်းယူနဲ့လက်မှတ်ရေးထိုးကြတာဖြစ်ပါတယ်။ဒုတိယတူပဲဒီအစိုးရဆိုဒီပြည်တော်စုသမ္မတမြန်မာနိုင်ငံတော်အစိုးရဆိုတဲ့ခေါင်းစဉ်ဘက်ကလည်းပဲအစိုးရအနေနဲ့ဆိုရင်သမ္မတတွေလက်မှတ်ထိုးတာဖြစ်တယ်။အလွတ်တော်အနေနဲ့ဆိုလွတ်တော်ဥက္ကဋ္ဌအနေနဲ့ထိုးတာဖြစ်တယ်။ဒီကျွန်တော်တို့တပ်မတော်အနေနဲ့ဆိုရင်ဗိုလ်ချုပ်မှုကြီးမယောင်နိုင်တဲ့ဒုတိယဗိုလ်ချုပ်မှုကြီးဒီစိုးဝင်းတို့ကလက်မှတ်ထိုးကြတာဖြစ်ပါတယ်။ဆိုတော့ဒီစာချုပ်ရဲ့သဘောသဘာဝကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဒီစာချုပ်ဟာကျွန်တော်တို့တိုင်းပြည်မှာပေါ့နော်။ဒီ Federal စနစ်ကိုထူထောင်မယ် Federal မှုကိုတရားဝင်ဒီလိုစာနဲ့ပင်နဲ့ရေးပြီးတော့ဟိုလက်ခံသဘောတူချုပ်ဆိုကြတာကတော့ NCA ဖြစ်ပါတယ်။ဒါတချက်ဖြစ်ပါတယ်အဲနောက်တစ်ခုကတော့ကျွန်တော်တို့တယောက်နဲ့တယောက်သူ့လည်းပဲကိုယ့်လည်းပဲညှစ်ပြီးတော့အနိုင်ကျင့်ပြီးတော့ချုပ်ဆိုတာမဟုတ်ဘူးကျွန်တော်တို့အကြေးလဲညှိနှိုင်းဆွေးနွေးပြီးတော့မှသဘောတူချုပ်ဆိုကြတာဖြစ်ပါတယ်တနည်းအားဖြင့်ပြောရင်တော့ကျွန်တော်ပင်လုံစာချုပ်ကိုချုပ်ဆိုစဉ်လုံးကတယောက်တယောက်လည်းပဲညှစ်ပြီးချုပ်တာမဟုတ်ဘူးညှိနှိုင်းပြီးချုပ်ဆိုလို့ပဲ NCA ကလည်းအဲ့ဒီလိုပဲကျွန်တော်ချုပ်ဆိုနိုင်ခဲ့ကြတာဖြစ်ပါတယ်အဲဒါကြောင့်သို့တော်လည်းပဲအခုဒီနေ့ NCA အကောင့်တွေပေါ်ပြီးကျွန်တော်တို့ဖော်ဆောင်ခဲ့တဲ့ငင်းငယ်လုပ်ငန်းစဉ်တစ်ခုလုံးကိုဒီစစ်တပ်ကအာဏာသိမ်းပြီးတော့ဖျက်ဆီးပစ်ခဲ့တာဖြစ်ပါတယ်။အဲ့တော့စစ်တပ်ကဒီနေ့အာဏာသိမ်းပြီးတော့ဖျက်ဆီးပစ်လိုက်တဲ့အတွက်ဒီငြိမ်းချမ်းရေးဖြစ်စဉ်တစ်ခုလုံးဟာပြတ်သွားတာဖြစ်ပါတယ်။ဒါကြောင့်မို့ဒီပေါ်မှာမူတည်ပြီးတော့မှအမြင်တွေအမျိုးမျိုးလဲဒါကွာလာကြတာဖြစ်ပါတယ်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒါအဓိကအကျဆုံးအနှစ်သာရတွေပြောရမယ်ဆိုရင်နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းမယ်ဆိုတဲ့အနှစ်သာရတစ်ခုရှိပါတယ်။နောက်တစ်ခုကတော့ဘာဆို Federal ပြည်တော်စုမဖြစ်မနေချူတော့အဲ့ဒါအနှစ်သာရတစ်ခုဖြစ်ပါတယ်။နောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအယက်ဒီအယက်သားပေါ့နော်ပြည်သူလူထုရဲ့အသက်အိုးအိမ်စီးဆင်းကိုအားလုံးအားကာကွယ်ဆောက်ရှောက်အဲ့ဒါအနှစ်သာရဖြစ်ပါတယ်။အဲ့ဒီဟာဒီ NC ရဲ့အနှစ်သာရ၃ချက်အခြေခံနေပြီးတော့ဒါကတော့ကျွန်တော်တို့ဒါကိုပြစ်ပယ်လို့မရဒါဖြစ်ပါတယ်။နောက်တစ်ခုကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီငြိမ်းချမ်းရေးဆွေးနွေးပွဲတွေနိုင်ငံရေးဆွေးနွေးပွဲတွေအောင်မြင်ဖို့အတွက်အဓိကအကျဆုံးချက်ကပြည်သူလူထုရဲ့ပါဝင်မှုဖြစ်ပါတယ်။ဟိုကျွန်တော်တို့ဒီပြီးခဲ့တဲ့ပေါ့နော်ဟိုငြိမ်းချမ်းရေးဆွေးနွေးပွဲနိုင်ငံရေးဆွေးနွေးပွဲကြောခင်ဗျားတို့ခေတ်ကလုပ်ခဲ့တာဒီမှာပြည်သူလူထုပါဝင်မရ NCA ကိုအခြေခံပြီးအကောင့်တွေပေါ်တဲ့အခါမှာတော့ပြည်သူလူထုကပါဝင်ရပြည်သူလူထုရဲ့ပါဝင်မှုအခြေခံတာလေဒါ NCA ရဲ့အနှစ်သာရတစ်ခုဖြစ်ပါတယ်။ဟုတ်ကဲ့ပါအဲ့တော့နောက်တစ်ခုပါအခုဆရာကပြောသူပေါ့ဒီ NCA ရဲ့အနှစ်သာရတွေထဲမှာဒီဒါဒါဟိုဟိုကလက်ထပ်ဆက်ပြီးတော့အဲဆွေးသွားမယ်ဆိုလို့ရှိရင်ငြိမ်းချမ်းရေးဖြစ်စဉ်မှာဒါအသုံးပြုနိုင်မယ်ဆိုလို့ရှိရင်ဒီအနှစ်သာရတွေနဲ့ပဲဆက်ပြီးသွားတဲ့သလားဒါမှမဟုတ်ရင်ဒီ NCA အနှစ်သာရအပြင်ကိုနောက်ထပ်ဘာတွေထပ်ပြီးတော့ဟိုပေါင်းထည့်ပြီးလုပ်မယ်ဆိုလို့ရှိရင်အဆင်ပြေနိုင်မလဲအဲ့ဒီဥစ္စာလေးလည်းတစ်စိတ်လောက်ဟိုရှင်းပြပြပါဦးလားဒီကနေ့ပေါ့နော်ကျွန်တော်တို့ဒီ NCA ရဲ့အနှစ်သာရဖြစ်တဲ့ကျွန်တော်တို့လောဆယ်ဆယ်မှာ Federal ပြည်တော်စုကိုမထူထောင်နိုင်သေးဘူးရတယ်နိုင်ငံရေးပြဿနာတွေကိုနိုင်ငံကြီးနဲ့မဖြစ်ရှင်းနိုင်သေးဘူးရတယ်။သို့တော်လည်းပြည်သူလူထုရဲ့အသက်အိုးအိမ်စီးစဉ်ကိုကာကွယ်ဆောက်ရှောက်မယ်။အဲ့ဒီအချက်က NCO လက်မှတ်ရေးထိုးတဲ့လူတွေအားလုံးမှတောင်းအောင်ရှိတာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ပြည်သူလူထုကိုလေးရင်နေနဲ့နော်လက်နက်ကြီးတွေနဲ့ပြည်သူလူထုကိုဒါပြစ်ခတ်နေတယ်တတ်ဖြတ်နေတယ်။တနည်းအားဖြင့်ပြောရင်ပြည်သူလူထုရဲ့အသက်အိုးအိမ်စီးစဉ်ကိုစစ်တပ်ဖျက်ဆီးနေတယ်။အဲ့ဒါကိုကျွန်တော်ကာကွယ်မှတောင်းအောင် NCO လက်မှတ်ရေးထိုးကြတဲ့သူတွေအားလုံးပေါ်မှာအဲ့ဒါဟာတော့ကျွန်တော်တို့တောင်းပန်ရှိနေတာဖြစ်ပါတယ်။ဒါကြောင့်မို့လို့
အခု NCA နဲ့ပတ်သက်ပြီးတော့ဒါကိုငြိမ်းချမ်းဖြစ်စဉ်ကျွန်တော်တိုင်းပြည်ငြိမ်းချမ်းဖြစ်စဉ်အကောင့်တွေဖုံးမယ်ဆိုရင်တော့ကျွန်တော်တို့ဒီ NCA မှာပြဋ္ဌာန်းထားတဲ့အခြေအနေအနေအထားတွေနဲ့တော့မလုံလောက်တော့ပါကျွန်တော်တို့က NCA ဆိုတာကျွန်တော်တိုင်းပြည်အတွက်ကို stepping stone ကျွန်တော်တိုင်းပြည်ရဲ့နိုင်ငံရေးတိုးတက်မှုဖြစ်စဉ်အတွက်ငြိမ်းချမ်းဖြစ်စဉ်အတွက်သူကဒါကျွန်တော်တို့ဒါလှေကားရစ်တစ်ခုနော်ဒီလိုအဆင့်တစ်ခုအနေနဲ့တော့သူဆောင်ရွက်နိုင်ခဲ့ပြီဖြစ်ပါတယ်သို့တော်လည်း NCA အတိုင်းဆက်ပြီးသွားမယ်ဆိုတာမျိုးနေရတော့မဖြစ်နိုင်တော့ပါ။ဒါဆိုရင်အခုကျွန်တော် stakeholder တွေအရင်တော့ကကျွန်တော်ဒီတိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ဒီအစိုးရလှုပ်တော့တတ်မတော်လောက်နေဘူးမရတော့ကျွန်တော် stakeholder တွေအများကြီးဒီຫນွေဥတော်လှန်ရေးမှာ stakeholder အစ်တစ်တွေလည်းအများကြီးပေါ်လာတာဖြစ်ပါတယ်။ထို့နည်းတူပဲကျွန်တော်ဆွေးနွေးရမယ်ပြောဆိုရမယ်ဟာတွေဒီထက်ပိုမိုကျေပြန့်တဲ့ NCA ထက်ကိုပိုမိုကျေပြန့်တဲ့သဘောတူညီချက်တည်းကိုရယူပြီးမှပဲကျွန်တော်နိုင်ငံရေးဆွေးနွေးနိုင်မယ်လို့ကျွန်တော်ထင်ပါတယ်။ဟုတ်ကဲ့ပါဆရာ။နောက်မေးခွန်းတစ်ခုကတော့ဒီအခုလိုမျိုးကျွန်တော်တို့ပြည်တွင်းမှာစစ်မီးတွေတောက်လောင်နေတဲ့နေနိုင်ရေးကိစ္စကိုဆွေးနွေးဖို့ဆိုပြီးတော့ဒီအာဆီယံပါဝင်ပေါ့လေနိုင်ငံတကာကတိုက်တွန်းနေပြီ။ဒါပေမဲ့လည်းစစ်ကောင်စီဘက်ကမလိုက်နိုင်ဘူး။ဒီစစ်ကောင်စီကိုတော်လှန်နေတဲ့သူတွေကလည်းဒီဇပွဲဝိုင်းပေါ်စီတက်လာဖို့မရှိဘူးဖြစ်နေတယ်ပေါ့လေ။အဲ့တော့စစ်မီးကကျွန်တော်တို့ဆက်ပြီးတော့လောင်နေဦးမှာလား။အဲ့ဒါကိုစစ်မီးငိမ့်ဖို့အတွက်ဆိုလို့ရှိရင်ဘယ်လိုမျိုးအော်အချက်တွေကအဓိကကြမယ်အဲ့ဒီအပေါ်မှာလည်းဆွေးနွေးပြပါဦးဗျပြောပြပါဦးလို့ကျွန်တော်မြန်မာပြည်တော်လှန်ဘက်တော်လှန်ရေးဘက်ကယက်တီတဲ့သဘောထားနဲ့စစ်ကောင်စီဘက်ကယက်တီတဲ့သဘောထားတော့မတူဘူးလို့ကျွန်တော်ထင်တယ်ကျွန်တော်ဘောเนาะအခုကျွန်တော်ပြောရမယ်ဆိုရင်ဟိုစစ်တပ်ကဒီတော်လှန်ရေးအစပိုင်းမှာသူကတရားရှိတယ်ကျွန်တော်တို့တရားရှိတယ်အဲ့တရားနေပြီးတော့သူအခု50ကိုကျလာ50နဲ့40 30တောက်လျှောက်သူကျသွားတော့ကျွန်တော်တို့ကဒီຫນွေဥတော်လိုင်းကြီးမှာလူထုကနောက်ဆုံးလမ်းကြောင်းမရှိတဲ့အချိန်မှာရရလက်နဲ့ဆွဲကင်ပြီးတော့3ညဘဝနေ0ဘဝနေစလူထုကဘာလဲဆိုလို့ရှိရင်0ကနေ3ညနေစလာ50ရောက်50နဲ့60ဖြစ်သွားမှာဖြစ်တယ်အဲ့တော့ဒီနေရာမှာနိုင်ငံတကာကကျွန်တော်တို့ရဲ့မိတ်ဆွေတွေရောအချို့သောလူပုဂ္ဂိုလ်တွေရောလွယ်လွယ်မမသုံးသပ်နေတဲ့အချက်တစ်ချက်ကတော့ဒီဘက်ကလည်း50ဒီဘက်ကလည်း50ဘယ်ဘက်ကမနိုင်လို့ညှိနှိုင်းကြပါဆိုတာမျိုးလောက်တာကတော့ကျွန်တော်တော်လန်ရေးကိုပုံပြက်အောင်တော်လန်ရေးကိုဟိုလမ်းကြောင်းလို့အောင်လုပ်နေကြတာလို့ကျွန်တော်ဒီလိုတင်ပြချင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်စစ်အုပ်စုကသူက50ကနေပြီးတော့ထပ်ကြောက်ဘူးလို့ပုံပဲရှိတော့တယ်အခုနေ့ခါ။အဲ့တော့ကျွန်တော်တော်လန်ရေးကဒီတက်ပို့လာဖို့အချိန်တက်လာမှာဖြစ်ပါတယ်။အဲ့ဒါကိုတော်လန်ရေးကိုလမ်းကြောင်းလွှဲစီဖို့အတွက်သူစုံဆွေးနွေးမှရမယ်ဆိုတဲ့ဟာမျိုးငြိမ်းချမ်းရေးပုံဖော်မှရမယ်ဆိုတဲ့ဟာမျိုးတွေကတော့ဒါကျွန်တော်တို့ကိုလမ်းကြောင်းလွှဲအောင်လုပ်တာဖြစ်တယ်လို့တကယ်ငြိမ်းချမ်းရေးအစ်စ်မှန်လို့ရနိုင်မယ့်အခြေအနေမျိုးကိုဖော်ဆောင်မှာမဟုတ်ပါ။ဒါကြောင့်ဒီစေအုပ်စုရှုံးမအောင်ကြောက်လို့စေအုပ်စုဘက်ကနေကဟိုအကာအကွယ်ပေးခြင်းလို့ပြောနေကြတဲ့သဘောထားလို့ပဲကျွန်တော်တို့အနေနဲ့ကျွန်တော်တို့ဒီလိုမြင်ပါတယ်။ဒီကာလမှာသွားပြီးတော့မှကျွန်တော်တို့စေအုပ်စုကိုသွားပြီးတော့အလျှော့ပြေးပြီးတော့ငြိမ်းချမ်းရေးဆွေးနွေးမယ်ဆိုတာမျိုး appeasement policy appeasement policy နဲ့သွားပြီးဆက်ဆံလို့မရဘူး။သူကျွန်တော်တို့ဒါစစ်အုပ်စုအပြီးတန်ကျွန်တော်ဖယ်ရှားมาဖြစ်တယ်ဆရာနာရှင်စနစ်ကိုကျွန်တော်အပြီးတန်ဖယ်ရှားมาဖြစ်တယ်ဒါမှလည်းကျွန်တော်တို့ရေရှည်ကျွန်တော်ဖယ်ရပြီးတော့ဆိုထူတော်နေมาဖြစ်ပါတယ်ဟုတ်ကဲ့ပါဆရာနောက်မေးခွန်းတစ်ခုကတော့ဒီစစ်ကောင်စီကဒီ PDF တွေကိုပေါ့လေဒါအကြမ်းဖက်အဖွဲ့တွေဆိုပြီးတော့သူကဒီနေနိုင်ဆွေးနွေးပွဲမှာသူပါဝင်လို့မပြုနိုင်ဘူးပေါ့ဒါမှလည်းသူတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုတော့ဒီ NCA မှာထုတ်လက်မှတ်ထိုးပြီးသားအဖွဲ့ပဲဖြစ်ဖြစ်မလို့ရသေးတဲ့အဖွဲ့ပဲဖြစ်ဖြစ်ဒီဟိုအများအားဖြန့်ပြူတာလေပါဝင်ခွင့်ပြူထားတယ်ပေါ့ဒါပေမဲ့လည်းဟိုတပီလုံးတိုင်းတာအနေနဲ့ဒီ PDF တွေရော EEO တွေရောပူပေါင်းပြီးတော့တော်လန်ရေးထဲမှာဆင်နွှဲနေကြတဲ့အချိန်မှာသူတို့လုပ်မဲ့ဒီငင်းညာရေးဒီစစ်ကောင်စီကဦးစီးလှုပ်ဆောင်မဲ့ဒီငင်းညာရေးလုပ်ငန်းစဉ်ကဘလို့ငင်းညာရေးမျိုးဖြစ်နိုင်မလဲအဲ့ဒီပုံမှာလည်းဆရာတစ်ချိန်လောက်ဝေဖန်ပြပါဦးဆရာဒီငင်းညာရေးဖြစ်စဉ်တွေကိုအကောင့်တွေပို့ခဲ့ကြတာကတော့ဒါကျွန်တော်တို့ဗိုလ်ချုပ်ခင်ရင်တို့ခက်ကဆိုရင်လည်းပဲသူ့အတွက်ပေါ့နော်1988ရှင်းလင်းလုံးရေတော့ပေါ့အလွန်မှာလုတ်ခဲ့တဲ့စေအုပ်စုရဲ့ငြိမ်းချမ်းဆွေးနွေးပွဲဆိုတာကတော့အဲ့ဒီကာလမှာ1990ရွေးကောက်ပွဲရလက်ကြီးကထင်ရှားရှားရှိတယ်။သူတို့ရဲ့ဂတိကဝေါ်ရလဲအာဏာလွှဲပေးမယ်လို့ပြောတာ။အဲ့တော့အာဏာမလွှဲနိုင်တဲ့အခါကျတော့အဲ့ဒီမှာကျွန်တော်တို့ကလမ်းလွှဲနိုင်မယ့်နည်းလမ်းတွေနဲ့ငြိမ်းချမ်းဆွေးနွေးပွဲဆိုတာမျိုးတွေနဲ့လုတ်ခဲ့တာဖြစ်ပါတယ်။ဒါကျွန်တော်တို့တနည်းအားဖြင့်ပြောရင်တော့ဒီမိုကရေစီအရေးကအရန်အားကောင်းလာတဲ့အချိန်မှာတိုင်းသားအရေးကိုဦးစားပေးတယ်လို့လည်းအဲ့ဒီအရေးနှစ်ခုကိုဒီလိုလုပ်ခဲ့တာဖြစ်ပါတယ်။အဲ့တော့အခုလည်းထို့နည်းတူပဲကျွန်တော်တို့အနေနဲ့ကတော့ဆွဲဆောင်မှုတွေဖျားယောင်းမှုတွေတိမ့်သွင်းမှုတွေအများကြီးရှိနိုင်တယ်။တနည်းအားဖြင့်ပြောရင်ကျွန်တော်တိုင်းပြည်မှာတိုးတက်ဖြစ်ထွန်းလာတဲ့
ဒီကနေ့ Federal Democracy စနစ်ကိုထူထောင်မယ်ဆိုရင်လူဦးတော်ရေဖျက်ဆီးကြတယ်ဖျက်ဆီးကြတဲ့အတွက်ခုနလိုအပေးယူအလျှော့တင်နေတဲ့ကြံသောအင်အားစုများတွေနဲ့ဒီတော်လှန်ရေးကိုပုံပြအောင်လုပ်နေကြတဲ့လုပ်နေကြတာပဲလို့ကျွန်တော်မြင်ပါဒီနေ့စစ်ကောင်စီကလုပ်တဲ့ငြင်းငြင်းဖြစ်စဉ်ဆိုတာဟာသူ့အာဏာဆက်ပြီးတည်မြဲဖို့နဲ့ကျွန်တော်တို့တွေကိုဒါထောက်ကူ90ရွေးကောက်ပွဲရလတ်ကိုလုပ်သလိုပဲဒီကနေ့လူဦးတော်လှန်ရေးရလတ်ကိုပြက်ပြဲအောင်လုပ်ချင်တဲ့သဘောထားပေါ်မှာပဲအဓိကခြေခံတာဖြစ်ပါတယ်ဒါကြောင့်စစ်မှန်တဲ့ငြင်းငြင်းရေးလည်းဖြစ်မှာမဟုတ်သလိုစစ်မှန်တဲ့နိုင်ငံရေးဆွေးနွေးမှုတွေလည်းကျွန်တော်တို့ဖြစ်မှာမဟုတ်ပါဘူး။နောက်တစ်ခုကတော့အဓိကဒီဖိတ်ခေါ်နေတဲ့စစ်ကောင်စီကိုယ်နိုင်ကအဲ့ဒီလိုနိုင်ငံရေးဆွေးနွေးမှုတွေကိုလှုပ်ခွင့်ကန်ခွင့်ဆုံးဖြတ်ခွင့်မရှိတဲ့အစုအဖွဲ့ဖြစ်ပါတယ်။ဟုတ်ကဲ့ပါအခုလိုပြကြပြီးတဲ့အတွက်ပိုမျိုးသားဖက်ဒရယ်ကောင်စီရဲ့ဥက္ကဋ္ဌဦးခွင့်မြတ်တို့ကိုကျေးဇူးများကြီးတင်ပါတယ်။